ဒီမဲချိုငိုနေတဲ့အချိန်ညီမလေးကဘာလို့ဒီနန်းလေးမှာငိုနေရလဲဆိုပြီးအဲ့နန်းလေးမှာအဲ့ရိုက်တဲ့နေရာဆိုရင်ကျွန်တော်တို့ဘေးမှာတင်ကြရင်ကျွန်တော်တို့မသိဘူးအဲ့နေရာကို location ကရွေးလိုက်တာပေါ့နော်ရွေးပြီးသွားကမှရိုက်တဲ့အချိန်မှာအပုတ်နဲ့နေရလာတာအနှံ့နေထောင်းထောင်းထားတယ်အနှံ့နေရလာတော့ကျွန်တော်တို့ဘာဖြစ်လို့လဲဆိုပြီးတော့မေးကြည့်လိုက်တဲ့အချိန်မှာနေခံနေဦးကြည့်လိုက်တဲ့အချိန်မှာဒီဘက်ကတင်ကြရင်ရှိရဲ့တဲ့မနေရမှာဟိုလူတွေချထားတာပေါ့နော်အဲ့လိုမျိုးကျွန်တော်တင်ကြရင်လည်းမှသွားပြီးတော့ရိုက်မိရတာဖြစ်နေတယ်ဟုတ်သွားမယ်ရွာဘယ်လန်လင်ပင်တိလဲဟာလာလာမှာကွာငါမှလိစပါပါငါဘက်ချက်မှလှဲလှဲတခုတွေ့လိမ့်မယ်အဲ့လှဲလှဲတိုင်းနိုင်ဝဲလောက်ရှောက်သွားမယ်ဆိုရွာကိုတွေ့လိမ့်မယ်လို့ပြောတယ်ကွာဟုတ်မင်္ဂလာပါခင်ဗျကျွန်တော်တို့ဒီ episode 1နဲ့2ပဲပါရတယ်ဆိုပေမဲ့ဟိုပြည်သက်တွေမှတ်မိကြရပါတော့ဒီစပင်းကလေးကြောင့်ရောပြီးတော့ကျွန်တော်ဒီကားကိုဆက်ရိုက်ကလေးကဆရာပြောတယ်အော်မင်းတို့နေရာကအစင်းနေပြီမဲ့လေအရင်ရေးကြည့်ရပါတော့ဒီကျွန်တော်တို့အပိုင်းနေနဲ့နောက်အပိုင်းတွေကိုဆက်ကြည့်ဖို့အတွက်ဆွဲခေါ်သွားမှာဖြစ်တဲ့အတွက်တေချာလေးလုံးမရမယ်ဆိုပြီးတော့ဆရာကလည်းကျွန်တော်တို့ဒီ secret meeting မှာကလေးကတေချာလေးပြောတယ်အဲ့အတွက်လည်းကျွန်တော်တို့ဟိုအကောင်းဆုံးစူးစမ်းရတာပေါ့နော်ဆရာတို့ကလည်းအများကြီးသင်ပေးရဲ့ဟိုကျွန်တော်တို့နှစ်ယောက်ကလည်းတေချာညှိပြီးတော့ဟိုတေချာလေးလောက်ထားတာပေါ့နော်ဟုတ်ဒီစပင်းပုံစံအဝတ်စားပုံစံပြီးတော့ make up ဆိုလို့ရှိရင်လည်းကျွန်တော်တို့ make up ဟိုဘယ်ကအညိုတွေလင်းရတယ်ဒီဟိုဟာအရင်ခက်ခက်ပုံစံဖြစ်အောင်ရောပြီးသွားတော့ကျွန်တော်တို့ဒီတော်ထဲမှာပြေးလွှားနေရဖြစ်တဲ့အတွက်မိတ်ကပ်အများကြီးမလင်းရတဲ့အပြင်ကိုကျွန်တော်တို့မိတ်ကပ်အညိုတွေလင်းရတယ်ပေါ့ဒီနောက်ဆုံးဒီကြက်ရွာမှာအဲ့ပြင်းနဲ့ပြန်ပြန်လဲပြီးရောက်သွားတဲ့နေရာဆိုလို့ရှိရင်ကျွန်တော်တို့အဲ့ညောင်ဘင်း၃ဘင်းရှက်ပေါက်နေတာပေါ့နော်တရားပင်ဆိုရရွာဒီပင်တရားနယ်မြေတရားပင်ဆိုရရွာမှာကျွန်တော်တွားရိုက်ထားတာအဲ့ဒီအဓိကတော့ location ရှာတဲ့သူတွေတော်တာပေါ့နော်ဒီတော်ကြီးထဲမှာဒီလိုမျိုးအပင်ကြီးရှိနေဆိုတော့သူတို့ဟိုတေချာလေးရှာထားတာပေါ့နော်ကျွန်တော်အဲ့နေရာဆိုလို့ရှိရင်ကားဝင်လို့မရအောင်ကားကိုကျွန်တော်လမ်းမှာရက်ခဲ့ပြီးတော့ဟိုပစ္စည်းတွေပါတဲ့ပစ္စည်းတွေအကုန်လုံးဒီအဓိကတော့ဆက်အဖွဲတွေပြန်မှန်းတာပေါ့နော်ပစ္စည်းတွေအကုန်လုံးထမ်းပြီးတော့ဒီတော်ထဲကိုချီချင်းလမ်းလျှောက်ပြီးသွားတာပေါ့ပြီးတော့ကျွန်တော်အပေါ်အပါသွားမယ်ဘာညာဆိုလို့ရှိရင်လည်းကျွန်တော်ရွာထဲကိုကားနဲ့လူလင်းလိုက်တော့စုပြီးတော့သွားရတာပေါ့နော်အိမ်နန်းလေးမှာအပေါ်ပါသွားလို့မရအောင်အိမ်နေရညီချမ်းတော့လေအရင်တော့ဟိုတချို့ပြောအဲ့နေခံနေပြောရဆိုလို့ရှိရင်တင်ချိုင်းမြေလို့တော့ပြောတယ်အိမ်မြေကိုပြီးသွားတော့ဟိုဟာသူတို့နေခံနေကိုယ်တိုင်အိမ်နန်းလေးကိုညဖက်ဆိုလို့ရှိရင်ညဖက်6နာရီကျော်လို့ရှိရင်သူတို့အိမ်နန်းလေးပတ်စံဘလောက်ပြီးဖြတ်မဖြောက်ရဲဘူးတဲ့အိမ်မှာနေခံနေပြောကြတာပေါ့နော်တကယ်အိမ်နေရနေရချမ်းတာပေါ့နော်ဒါပဲဖြစ်ချင်တော့အဲ့နေညမှာကြတော့ဘလို့ဖြစ်လဲဆိုတော့ရှူတင်ရှိရဲဆိုတော့အဲ့နာမှာရှိရဲရွာနေချုပ်ဆက်အကုန်လုံးကဆိုင်ကယ်နဲ့အများကြီးပဲအုပ်လိုက်ကြည်လာကြည့်ကြတာပေါ့နော်အဲ့ဒါကြောင့်ကြောက်တော့မကြောက်ရတော့ဘူးပေါ့နော်သူတို့အများကြီးလာကြည့်နေရဆိုလူတွေအများကြီးရှိနေရဆိုတော့ကြောင့်ဟုတ်ဇာတိဥရကလည်းတမျိုးပဲကွာဟာတိုးဒီသားပဲတိုးဥပဲတဲ့ဒီလိုပဲကွာဟိုတိပင်းနေအောင်ဆိုင်နေတော့အီလာနေပါပေါ့မင်းကလည်းဟိုဘာလို့ပြောကြသေးလဲဆိုတော့ဇဗင်ကီဘာကြီးအဓိကဟောဖြစ်တာပေါ့နော်တချို့ကလည်းအချစ်ဖို့ကောင်းတယ်ပေါ့ဒီကလေးနဲ့လိုက်တယ်ပေါ့တချို့ကလည်းဒီဇဗင်ကီကစားပြီဒီပဲဇဗင်ကီကစားတယ်ပေါ့နော်အဲ့လိုပြောတချို့ကလည်းဗာယင်းသားကင်ကြီးကဒီကမဲချုံမှာလည်းပါလာလားအဲ့လိုမျိုးကြီးစားကြတာပေါ့ဟုတ်ဟိုတချို့ကလည်းဒီကလေးပဲထားလိုက်ပါလားဒီကလေးနဲ့ပို့လိုက်တယ်ဆိုပြီးပြောကြတယ်ဗျဟုတ်ကျွန်တော်ရိုက်နေတဲ့အချိန်တွဲမှာတော့အဲ့လိုမျိုးတော့မကြုံခဲ့ရအောင်ပေါ့နော်ကိုယ်တိုင်တော့မကြုံခဲ့ရအောင်ဒါပေမဲ့ကျွန်တော်တို့တငယ်ချင်းတွေဆိုလို့ရှင်ဝင်ပူးတာတွေရှိတယ်ပြီးတော့ကျွန်တော် grow way တင်ထားတဲ့ဥစ္စာတို့ဟို grow way ကိုတော့တမင်သက်သက်ကြီးလာခွေသွားတာတွေ grow way တွေပြုတ်ကျသွားတာတွေအဲ့လိုမျိုးရှိတယ်ပြီးတော့ရင်ကျွန်တော်အစီအရင်လေးအများကြီးလောက်ရတာပေါ့လေကျွန်တော်အဓိကအဲ့ကြက်ရွာဆင်းကိုရိုက်တဲ့အချိန်မှာဆိုလို့ရှင်ဆရာကြီးခေါ်ထားတာဆရာကြီးခေါ်ထားပြီးတော့အစီအရင်တွေအများကြီးလောက်ပြီးတော့ဒီဇက်ကရိုက်တဲ့အချိန်မှာအနောက်ရှက်မဖြစ်အောင်ဟိုတောင်းပန်ရတာပေါ့နော်ဟုတ်အဲ့လိုမျိုးလေးတော့ရှိပါတယ်ဟုတ်တယ်တကယ်နေရာချင်းတဲ့နေရာကြီးတခုပြီးသွားတော့ကျွန်တော်တို့အဲ့ကြက်ရွာတွေကိုမရောက်ခင်ဒီကြက်ရွာတွေကမိမကြီးတယောက်ကကျွန်တော်တို့လာခေါ်သွားရေပေါ့နော်ဒီမဲချိုငိုနေတဲ့အချိန်ညီမလေးကဘာလို့ဒီနန်းလေးမှာငိုနေရလဲဆိုပြီးအဲ့နန်းလေးမှာအဲ့ရိုက်တဲ့နေရာဆိုရင်ကျွန်တော်တို့မိမတင်ကြရင်ကျွန်တော်တို့မသိဘူးအဲ့နေရာကို location ကရွေးလိုက်တာပေါ့နော်ရွေးပြီးသွားကမှရိုက်တဲ့အချိန်မှာအပုတ်နဲ့နေရလာတာအနှံ့နေထောင်းထောင်းထားတယ်အနှံ့နေရလာတော့ကျွန်တော်တို့ဘာဖြစ်လို့လဲဆိုပြီးတော့မေးကြည့်လိုက်တဲ့အချိန်မှာနေခံနေဦးကြည့်လိုက်တဲ့အချိန်မှာဒီဘက်ကတင်ကြရင်ရှိရဲ့တဲ့မနေရမှာဟိုလူတွေချထားတာပေါ့နော်အဲ့လိုမျိုးကျွန်တော်တင်ကြရင်လည်းမှသွားပြီးတော့ရိုက်မိရတာဖြစ်နေတာအဲ့လိုအချိန်ဒီမှာဆိုရင်ကျွန်တော်တို့စကားပြောဆိုလဲဆင်ခြင်ရတယ်ပြီးတော့ဟို
အလိုမျိုးအပေါ်ပါသွားတာအစမသွားရဲဘူးဗောနော်ရွာထဲကိုပဲအဲ့နားမှာနီးအနီးနားမှာရှိတယ်ရွာကြီးထဲမှာပဲပြောပြီးတော့အလိုမျိုးသွားရတယ်အဲ့လိုမျိုးတော့ရှိရပေါ့ဘေးမှာတင်ကြိုင်းရှိနေမှာမသိလိုက်ဘူးဟုတ်ဒီအနှံ့ရလာမှာဘာဖြစ်လို့လဲပြေးလိုက်တော့ကျွန်တော်မနေ့ကမှအဲ့လိုမျိုးအတုပွားချထားတာအဲ့လိုမျိုးပြောအာစိတ်ကစားမှုကတော့ဘလို့မှတော့မရှိပါဘူးအဓိကတော့ကိုယ့်ဘက်ကတော့အများကြီးစင်ကျင်ရတာပေါ့လေကိုယ်နဲ့မဟုတ်တဲ့အတွက်ဟိုအပြောဆိုအနေတိုင်းအဆက်ဆက်ရာစင်ကျင်ရတယ်ဟိုရှူတင်မားလည်းလူတွေကအများကြီးပါလာတာဆိုတော့ကြောက်ဟိုကြောက်တဲ့စိတ်တော့ကျွန်တော်ဖြစ်မိပါဘူးဗျာဟုတ်အဲ့လိုလမ်းထိပ်မှာတွေ့ခဲ့ကောင်းပါလိမ့်မယ်။ဟာ။ဟာ။မောရတယ်ကွာ။ယုံကြည်မှုတော့ရှိရပြ။ကျွန်တော်တို့ငငယ်တော့ဆိုလို့ရှိရင်လည်းကျွန်တော်အဖိုးတွေအဖွားတွေပြောတယ်ပါဇက်ရာဆိုရင်နေပုံမြင်နေအများကြီးကြားဘူးကဆိုတော့လေ။အဲ့လိုငငယ်တော့ကျွန်တော်ရွာထိပ်မှာဆိုလို့ရှိရင်ကြက်ရွာကြီးရှိရဲ။ဟိုအိုးလာရောင်နဲ့အိုးတဲတွေကအဲ့မှာပွဲတွေတွေ့တယ်။ဟိုပွဲကင်းတွေ့လို့ဟိုအိုးတွေအဲ့ချိန်မှာဆင်းရောက်နေဆင်းရောက်တော့ကြတော့မနဲ့လည်းရောက်ရောဒီဟိုဟာသူတို့အိုးတွေရောင်းကုန်သွားတယ်ပတ်စံတွေပေါ့နော်အိုးရောင်းလို့ရတဲ့ပတ်စံတွေအကုန်လုံးကဟိုတလဲတွေခဲတွေဖြစ်နေရပြီးတော့ဘေးနားမှာလည်းအုတ်ကူတွေနဲ့အဲ့လိုမျိုးမနဲ့ညတော့တော့အိမ်နေမနဲ့ရောက်တော့အုတ်ကူတွေဖြစ်နေရဆိုသူတို့အဲ့လိုမျိုးတွေငွေတော့ကျွန်တော်ဖိုးတွေဖွားတွေပြောတာကြားခဲ့ဘူးပါပေါ့နော်ဟုတ်အဲ့ဒါကြောင့်မယုံလို့တော့မရဘူးပေါ့ကျွန်တော်လည်းဟုတ်အာတဘောလုံနေတဲ့အမှန်တိုင်းပြောလို့ရှိရင်ကျွန်တော်လည်းအယုံကြည်မရှိဘူးဒီကိစ္စတွေကိုလေအယုံကြည်မရှိဘူးဒါပေမဲ့လုံခဲ့တဲ့တစ်နှစ်သုံးနှစ်လောက်ကတော့ကျွန်တော်မယုံလို့မရတဲ့ဖြစ်ပျက်တစ်ခုနဲ့ကြုံခဲ့ရပါတော့အဲ့ချိန်မှကျွန်တော်အော်တကယ်ရှိပါလားဆိုပြီးတော့ယုံလိုက်ရတာပေါ့မလုံဖြစ်လဲဆိုတော့ကြတော့အဲ့တော့ကျွန်တော်တို့အဆောင်ပါပေါ့နော်ကျွန်တော်တငယ်ချင်းနဲ့ဟိုကျွန်တော်တငယ်ချင်းနဲ့နှစ်ယောက်တစ်ခါအိတ်တယ်နှစ်ယောက်တစ်ခါတော့သူကဟိုဘက်ကနေကျွန်တော်ဒီဘက်ကနေဒီဘက်ကနေအဲ့လိုမျိုးအိတ်တဲ့ချိန်မှညဖက်မှာမိမတယောက်ကမိမဆိုအသက်30လောက်တော့ဖြစ်မှတင်တယ်အကောင်မလေးတယောက်ကအဲ့လိုမျိုးဝင်လာပြီးတော့ဟိုကျွန်တော်အဲ့မှာအဲ့အသေးရဲ6လောက်လို့နာမည်ကြီးရဲ့အတွက်ကျွန်တော်ဖျားစာရွတ်တာဖျားစာရွတ်ပြီးတော့စီးတွေပါတွေချပြီးအိတ်တာဖျားစာကြီးရွတ်ပြီးအိတ်တာအိတ်တော့ရောက်တော့အဲ့မှာညဖက်မှာအဲ့ကောင်မလေးကဝင်လာတယ်အနောက်ဝန်းဆက်နဲ့အင်းကြီးအမဲဝန်းဆက်နဲ့ဝင်လာပြီးတော့နေလာဖျားစာရွတ်တာနေလာဖျားစာရွတ်တာဆိုပြီးတော့ကျွန်တော်လက်ပြုံးညှစ်တယ်ကျွန်တော်လက်ပြုံးညှစ်တဲ့အချိန်မှာဘေးကကျွန်တော်တကယ်ချင်းမအိတ်သေးဘူးမအိတ်တဲ့အချိန်မှာဟိုလေဗင်းကြီးကိုအဲ့လိုမျိုးကင်ပြီးကျွန်တော်လှုပ်နေရတော့သူတွေ့ရတဲ့အဲ့ဒါဘာဖြစ်တာလဲဘာဖြစ်တာလဲဆိုပြီးတော့သူနှိုးလိုက်မှကျွန်တော်ကအမှပြန်ပြီးနှိုးလာပြီးတော့အဲ့လိုမျိုးကိုယ်လေဗင်းမှာအဲ့လိုအရာကြီးတကြံခဲ့ရပါတော့ဟုတ်အဲ့စားတော့ဟိုဒါမယုံလို့မရဘူးပေါ့နော်ကျွန်တော်အဲ့အချိန်မှာလောကယုံသွားနောက်တစ်နေ့ရောက်တော့လေအဲ့အဆောင်ကကျွန်တော်လောကမနေတော့မနဲ့လည်းရောက်ကျွန်တော်လက်ကြီးထဲမှာဝက်ဆိုက်ထည့်ပြီးတော့ကျွန်တော်အဆောင်ပြောင်းလိုက်တာပေါ့နော်အဲ့ဒါကျွန်တော်ကိုယ်တိုင်ယုံခဲ့ရတာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ရှေ့မှာတော့ဆိုလုံးဝမယုံဘူးကျွန်တော်တို့ဟိုဟာအရင်တော့ကန့်နေပါရီဝင်တယ်တငယ်ချင်းတွေနဲ့ကန့်နေဝင်နေတဲ့အချိန်မှာသူတို့ကဘေးရဲ6တယ်ဘာညာပြောလို့ရှင်ကျွန်တော်လုံးဝမယုံဘူးကိုယ်တိုင်6မခံရဘူးလေနော်အဲ့တစ်ခေါက်ကြမှာတိတိခေါက်ကကိုယ်နဲ့လက်မြင်ကိုယ်တွေပေါ့ဟုတ်တယ်ဟုတ်တယ်ကိုယ်တိုင်မတွေ့သေးတော့မယုံကြည်ရပေါ့အဲ့တစ်ခေါက်ကတော့ယုံလိုက်ရတာပေါ့ကျွန်တော်ယုံနေဆိုရင်ဒါပထမဆုံးဇလန်တွေလို့ပြောလို့ရတယ်ကျွန်တော်ရှေ့မှာတော့ဟိုပိုးဆိုတဲ့ဇလန်တွေတော့ရိုက်ခဲ့တယ်ဒါပေမဲ့အဲ့မှာတော့ကျွန်တော်ကာရီတာတိချာလောက်ခွင့်မရလိုက်ဘောเนาะ gas နေနေပဲအဒီကားလေးမှာကြာတော့ဒီချာလေးကျွန်တော်အတွက်လောက်ွက်လေးရရဲဘောเนาะဟုတ်ပြီးတော့အများကြီးလဲစူးစမ်းထားရဲဘောเนาะဟုတ်ဒီစင်နေပြီမဲ့ကျွန်တော်ကိုမှတ်မိပေးကြတဲ့အတွက်ချစ်ပေးကြတဲ့အတွက်တချို့ဆိုပြောကြတယ်ဒီနောက်အပိုင်းမှာသူတို့နှစ်ယောက်ပြန်ပါအောင်မလားသူတို့နှစ်ယောက်ကိုပဲကြည့်ချင်တယ်ဆိုပြီးတော့အဲ့လိုမျိုးလာမန်းနာလေးလည်းရှိရဲအဲ့တော့လည်းအများကြီးဝမ်းသာပါတယ်အခုလိုမျိုးလေးဟိုစင်နေပြီမဲ့ကျွန်တော်မှတ်မိပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်